ဟာလန်နဲ့ပြိုင်ဘသူနိုင်မင်္ဂလာပါရှင်ဘိုးစာကအမ်မမကြိုးဆိုပါတယ်ပရီးမီးယားလိရာသီသစ်ပြန်စတော့မယ်ဆိုရင်ဘောလုံးပရိသတ်တွေအမြဲစောင့်ကြည့်လေးရှိတာကတော့ဘသူဂိုးအများဆုံးသွင်းပြီးရွှေဖက်နဲ့ Golden Boot ကိုဘသူရယူသွားမလဲဆိုတာပါပဲမန်စီးတီးရဲ့ဂိုးသွင်းဆက်ကြီးအာလင်းဟာလန်ဟာပြီးခဲ့တဲ့ရာသီတွေမှာရွှေဖက်နဲ့ဆုကိုသိမ့်ပိုက်ထားနိုင်ခဲ့ပြီးအဆိုပါဆုကို၄ချိန်ရထားတဲ့ Honorary နဲ့ဆာလာတို့ရဲ့စံချိန်ကိုလိုက်မိဖို့အနည်းဆက်ဆုံးဖြစ်နေပါတယ်ဒါပေမဲ့ဒီရာသီမှာတော့ဟာလန်ကိုဖိအားပေးပြီးရွှေဖက်နှက်စုကိုစိန်ခေါ်လာနိုင်တဲ့တိုက်စစ်မှုတွေရှိနေပါပြီ။ဟာလန်ရဲ့ရွှေဖက်နှက်စုလမ်းကြောင်းကိုဘသူတွေကပိတ်ပင်ဖို့ကြိုးစားလာမလဲဆိုတာအခုပဲဆက်ကြည့်လိုက်ရအောင်။ပထမဆုံးကတော့လီဗာပူးရဲ့တိုက်စစ်မှုအလက်ဇန်ဒါအီဇက်ပါပဲ။အီဇက်ဟာပြီးခဲ့တဲ့ရာသီကဒဏ်ရာပြဿနာတချို့ရှိခဲ့ပေမဲ့ရာသီသစ်မှာတော့လီဗာပူးရဲ့အဓိကဂိုးသွင်းဆက်ကြီးအဖြစ်ခြေစွမ်းပြဖို့အသင့်ဖြစ်နေပါတယ်။ဒုတိယတစ်ယောက်အနေနဲ့အာဆင်နယ်ရဲ့တိုက်စစ်မှုသစ်ဗစ်တာရောဂရက်စ်ဟာလည်းပရီးမီးယားလိမှာတိုက်စစ်စွမ်းရည်အရှိန်မြင့်လာနေတာကြောင့်ဂိုးသွင်းဘရင်လူပွဲမှာအဓိကနေရာကနေပါဝင်လာနိုင်ပါတယ်။ဒါအပြင် Brentford ရဲ့တိုက်စစ်မှု Igor Thiago, Aston Villa ရဲ့ Oli Watkins နဲ့ Man United ရဲ့ Benjamin Sesko တို့လိုကစားသမားတွေဟာလည်းပုံမှန်ဂိုးသွင်းနှုန်းထိန်းထားနိုင်ရင်ဟာလန်ကိုကောင်းကောင်းရှင်းပြနိုင်တဲ့သူတွေပါ။ဂိုးသွင်းနှုန်းမှန်လာတဲ့ဟာလန်ဟာဘိုးဆွဲဖို့ရေပန်းအစားဆုံးဖြစ်နေသေးဆိုပေမဲ့တခြားအသင်းတွေရဲ့တိုက်စစ်အင်အားဖြည့်တင်မှုတွေကြောင့်ဒီရာသီရွှေဖက်နှက်စုလူပွဲဟာပိုပြီးပြိုင်ဆိုင်မှုပြင်းထန်လာမှသိကြပါတယ်။မိတ်ဆွေတို့ရောဒီရာသီပရီးမီးယားလိရွှေဖက်နှက်စုကိုဟာလန်နဲ့ဆက်လက်သိမ်းပိုက်သွားမလားဒါမှမဟုတ်တခြားတိုက်စစ်မှုတစ်ယောက်ယောက်ကအံ့အားသင့်ပွဲလူယူသွားမလားဆိုတာကွန်မန့်မှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦး။